ကိုမြစ်ချင်းနေရမယ်ကိုမြစ်ချင်းနေရမယ်အိတ်ကြီးတွေကနေပြီးတော့ထောက်လိုက်ပါပြီအိတ်သေးသေးလေးကိုလည်းမြစ်ချင်းတုတ်ကြီးဖောက်လိုက်ပြီပေါ့ဗျာဘယ်လောက်ပါမလဲတော့မသိဘူးဖက်ကြီးကတော့အကြီးပဲဗျို့အကြီးပဲဗျို့ကဲဖက်တစ်စင်ဖက်ကြီးထုတ်ပြီးတော့ဖက်ထုတ်သေးလေးရောက်ပြီဗျို့ကြီးပြီးတော့သေးလေးလှည့်ပါလေဖတ်ထုတ်သေးလေးကနေထပ်ပေါလိုက်ပြီဟောပေါ်လာပါပြီဗျာပကိုးမြစ်ချင်းပေါ်လာပါပြီခင်ဗျာထဲတော့ပါလားကဲကြော်မယ်ဗျာပကိုးမြစ်ချင်းကိုကြော်မယ်တက်သွန်နေစီတက်ထားတာကျက်သွန်နေစီတက်ပြီးတော့မွေးရောပိုမွေးအောင်ကျက်သွန်ပြူလေးထဲလိုက်ပြီဗျာအဲ့လိုတော့တယ်ဆိုတော့ပကိုးမြစ်ချင်းကို3တုပ်တောင်ပေါင်းပြီးတော့ထဲလိုက်ရပါပြီဗျို့ဒါမှမိသားစုစားလောက်မှာပဲလေကဲမိတ်ဆွေတို့ငချင်းလေးကြိုက်ကြတာဗျို့ငချင်းဒီမှာပြောရတယ်ပြောလိုက်တာတလွဲဆိုရင်တော့ပဇွန်ချင်းငါချင်းဆက်ကြော်လေးရပြီပေါ့ဗျာပြီးရင်တော့ထမင်းနဲ့ရှယ်ဆွဲမှာပေါ့နော်